နေထွက်ချိန်တွင်မော်ဆန်သောတောအုပ်နှင့်မြင့်မားသောတစ်ပင်များကိုဖျက်၍တောက်ပကူနွေးသောရွှေရောင်နေရောင်လေထဲတွင်လွင့်မျောနေသောနူးညံ့သည့်နနက်ခင်းမြူကိုများမြေပြင်ပေါ်ရှိရောင်စုံပန်းပွင့်များတည့်ရွက်များပေါ်တွင်နှင်းမှုန်တောက်တောက်များအေးချမ်းသောလေထုများကပကြီးကားတစ်ချက်ကြီးတစ်ပွဲတည်ရှိနေပါသည်ပျော့ပြောင်းသောအညူရောင်အမွေးမြင်များမျက်လုံးကြီးနှလုံးအနှဲငယ်သောအာယုံကြောအမူအရာပျော့ပြောင်းသောအမီးချစ်စရာကောင်းသောရှုပ်ကလေးတစ်ကောင်သည်အလွန်မြင့်မားသောတစ်ပင်ကြီး၏အောက်ခြေတွင်ခိတရနာပြီးကိုကြည့်ကြည့်ကတစ်ပင်ပေါ်သို့ပြန်လည်ပြေးတက်သွားပါသည်နူးညံ့တိမ်မွေ့သောမျက်လုံးကြီးများပျော့ပြောင်းသောမိခိုးရောင်နှင့်အဖြူရောင်အမွေးများရှိသောပညာရှိဇီးကွက်ကြီးတစ်ပင်တစ်ကိုင်းပေါ်တွင်တည်ထားသောအေးဆေးပြီးအတိညာဉ်ရှိသောအမူအရာနှွေးထွေးသောနေထွက်အလင်းရောင်ပင်၏မျက်နှာပေါ်တွင်တောက်ပနေပါသည်အညူဖြော့ဖြော့အမွေးများနှင့်အဖြူရောင်အဆက်ပြောက်များဖြင့်နှပသောသမင်တကောင်မော်တစ်တော်ထဲတွင်ရက်နေပြီးနူးညံ့သောရွှေရောင်နေရောင်အောက်တွင်တင်းတရက်ရှိကတောတောင်ရင်းမြေတဘာဝအလှတရားများကိုရှုမြင်ခံစားနေပါသည်တောက်ပသောအနီရောင်အပြာနှင့်ဘဝရောင်အငွေးများပါသည့်ရောင်စုံချက်တူ၍တကောင်ရှင်လန်းသောအမူအရာအတောင်ပံအနှဲငယ်ပွင့်နေပြီးမော်ဆန်သောတစ်တော်ထဲတွင်တဘာဝအလှတရားများကိုပို၍စမ်းကြယ်အောင်ဖော်ဆောင်နေပါသည်